ဆရာတော်ရှင်မြတ်ကြီးဖျာယနေ့ညသာသနာတော်နှစ်2565ခုနှစ်ကောဇာတက္ကရာ1383ခုနှစ်ပြာစုလဇန်4ရက်ခရစ်နှစ်2022ခုနှစ်ဇန်နဝါရီလ5ရက်ဗုဒ္ဓဟူးနေ့မန္တလေးမြို့နေ့မိဘများကိုအမှုထား၍သုဒ္ဓမမဏိဇောတတရဦးအောင်နိုင်ရွှေအကမဟာတိရီသုဒ္ဓမတင်ကြီးတော်မြင့်မြင့်ွယ်သာဒေါက်တာဟိန်းသူကိုငိမ့်ခန့်ကျော်တိရိရွှေစင်စိန်ရွှေရတနာဆိုင်မိသားစုတို့၏ဆင်ရင်ကျင့်ပပြုလိုအပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လျင်၍ကျေးဇူးတော်ရှင်ဗမောက္ခချုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားပြည့်တော်ခြေတော်ဆုံးဥခတ်၍ယိုသေးစွာရှတာအပ်ပါသည်ဖျာသာသနာတော်နှစ်2565နှစ်ကောဇာတက္ကရာ1383ခုနှစ်ပြာသူလဇန်4ရက်2022ခုနှစ်ဇန်နဝါရီလ5ရက်ဗုဒ္ဓဟူးနေ့တွင်အွန်လိုင်းမှဟောကြားသောတရားဒေသနာတော်ဩပလဝဏထေရီမ၏ပါရမီဘွားနှင့်နောက်ဆုံးနေ့ရက်များအပိုင်း1ခေပါထေရီမကပညာအရာမဣတရေဘွေရတဲ့လက်ရတော်ရန်ဘိက္ခုတိဖြစ်တယ်။ဩပလဝဏထေရီမကတကိုးရာမဣတရေဘွေတူးရတဲ့လက်ဝဲရန်အကတဝိကမြို့သူဖြစ်တယ်။အမျိုးသားတွေထဲမှာရှမောကလန်အရှင်မျိုးမြို့သမီးတွေကဩပလဝဏထေရီမတကိုးရမဣတဲ့ရတဲ့ထေရီမပဲဖြစ်တယ်ပေါ့။အဲ့တော့နေပတ်သက်ပြီးသူ့ရဲ့ဘဝစကြောင်းကိုသူကိုယ်တိုင်ပြန်ပြောပြခဲ့တာတွေကိုအပဒါနပါဠိတော်မှာမှတ်တမ်းတင်ထားတဲ့အတိုင်းပါရဏပါဠိတော်မှာလာရှိတဲ့ခန္ဓာပါဏအစဉ်နိုင်မဲ့ဟောကြားသွားပါမယ်သူရဲ့နောက်ဆုံးနေ့ရက်များမှာရသော်ဖျားစီလာရောက်ခွင့်ပန့်ပြီးဖျားရဲ့ခွင့်ပြုခြင်းနဲ့တကူပြရတဲ့အရာပြခဲ့တဲ့အကြောင်းသူရဲ့လျှောက်ထားချက်တွေကိုခုလိုစတင်ခဲ့တာဖြစ်ပါတယ်ဘေခုနီဥပလဝဏ္ဏအိဒိယပါရမိင်္ဂတာဝဏိတဝတ္ထုနောပါတိဣတံဝဆနမပြဝီတကိုးရံမှာအထွတ်ထိပ်ရောက်ခဲ့တဲ့ဥပလဝဏ္ဏမြည်ရတဲ့ဘေခုနီမဟာမြတ်စွာဘုရားရဲ့ခြေတော်ဆုံးကြတော်မူရှိခိုးဥတိုက်ပြီးတော့ဒီစကားကိုလျှောက်ခဲ့ပါတယ်တာဒီပါရံကို introduction လုပ်တဲ့အနေနဲ့ရေးထားတဲ့သဘောပဲသူလျှောက်ပုံကတော့နေတ္တိနာသန္တိတန္တာရံပတ္တဟံအစလံပဋ္ဌံပြောင်းလဲမှုကင်းတဲ့နိဗ္ဗာန်အာသလပဒမွေးဖွားရခြင်းနဲ့တန်တရားကိုကြောလွားခဲ့ပြီးတည်ငြိမ်အေးချမ်းနဲ့နိဗ္ဗာန်ကိုသူရောက်ခဲ့ပါပြီတဲ့သဗ္ဗဒုက္ခမယခိနံအာရောစေမိမဟာမုနိဒုက္ခတွေကိုလည်းသူခုံဆုံးအောင်လုံနိုင်ခဲ့ပြီရှင်တော်မြတ်ဖះအားလျှောက်ကြပါရစေဆိုပြီးမြတ်စွာဘုရားထံနောက်ဆုံးနေ့မှာခွင့်ပန်တဲ့စကားမျိုးလာလျှောက်တာ။တန်တရားကိုလွန်မြောက်ခဲ့ပြီးလှုပ်ရှားမှုကင်းတဲ့နိဗ္ဗာန်ချမ်းသာကိုသူရရှိပြီးတဲ့နောက်ဆင်းရဲဒုက္ခတွေအဆုံးသတ်တယ်။မြတ်စွာဘုရားသခင်ကိုရမြတ်ကိုယခုအခါလျှောက်ကြခွင့်ပမရစေဆိုပြီးဒီစကားနဲ့
စတင်ပြီးတော့ပရိသတ်တွေဘက်ကိုလည်းလှမ်းပြီးတော့ယာဝတ္တပရိသတ်အဋ္ဌိပတ္တနာဇိနာသာသနေရသဗျာရဲ့ဆုံးမသာသနာတော်ကိုကြီးညိုကြတဲ့ပရိသတ်အားလုံးကိုလည်းပဲယတသမိပရာတော်အဋ္ဌိကမန္တုဇိနာသမုခာရသဗျာရဲ့ရှေ့တော်မှာပဲသူတောင်းပန်လိုက်ပါရစေတဲ့ရသဗျာကိုကြီးညိုလေးစားကြတဲ့ပရိသတ်အားလုံးအကယ်၍များသူမှာအပြစ်ရှိခဲ့တယ်ဆိုလို့ရှိရင်အာလုံသီခံခွင့်လွှတ်ကြပါလို့ဒါနောက်ဆုံးနေ့မှာပြောတဲ့စကားမျိုးတွေပေါ့နော်တန်တာရီတန်တရန်တိယခလိတံမိသစေပဝေအာရောစေမိမဟာဝီရအပရာဒံခမတုတံဒါကမြတ်စွာဘုရားကိုရှောက်ထားတာရှင်တော်မြတ်ဖုရားတန်တရားကျင့်လေစဉ်တုန်းကဘဝမှာသူ့ရဲ့ချွင်ရင်ကျက်အပြည့်အနာစာများအကယ်၍ရှိခဲ့ပါလင်တဲ့ရှင်တော်မြတ်ဖုရားအာခွင့်ပန်လျောက်ဒါဘုရားစီအပရာဒံခမတုတံသူပြတ်မှားခဲ့တဲ့အပြစ်ကိုခွင့်လွတ်သိခံပါလို့ဆက်ပြောခုလို့တောင်းဆိုပြီးတော့လျှောက်ကြတဲ့အခါမှာယသဗျာကပြည်တွေတော့ဂေါရမီတုံကလိုပဲအမျိုးသမီးတွေရဲ့တရားဒုရမှုနဲ့ပတ်သက်ပြီးတော့တန်တရားရှိနေတဲ့ပုဂ္ဂိုလ်တွေတန်တရားခင်းတော့အောင်သူမှရှိတဲ့တကူအစွမ်းတကူတွေကိုပြပါလို့ခတိုင်းချိန်မှဆိုရင်မြတ်စွာဘုရားတကူမပြရဘူးလို့တားမြစ်ထားနော်နောက်ဆုံးချိန်မှတော့အားလုံးအတွက်တန်တရားကင်းရှင်းမှုအတွက်တကူပြဖို့မြတ်စွာဘုရားကိုယ်တိုင်တိုက်တွန်းလိုက်တာဝိနိဒ္ဓကဘုံမှဆိုလို့ရှိရင်မြတ်စွာဘုရားတကူမပြရဘူးပြရင်အဘသင့်စေလို့အပြစ်ဖြစ်စေဝိနိမတေလို့ပြညတ်ထားရတာသို့တော့နောက်ဆုံးအချိန်မှာတော့အကျိုးရှိလို့ခွင့်ပြုခဲ့တာအိတ်တိစာပိနိဒတ်သေးဟိမမန္တသနာကာရိကေစတတောပရိတာအိစကင်ခံစိန္ဒာဟိယသကာကင်ခံစိန္ဒာဟိရဝတာသာသနာတော်ရဲ့ခြင်းစဉ်ကိုသာသနာတော်ပြန်ပွားအောင်သာသနာကျိုးကိုဆောင်ရွက်တော်မူတဲ့ဆောင်ရွက်ခဲ့တဲ့ဆောင်ရွက်တဲ့သမီးတော်ဥပလဝဏအဋ္ဌင်စာပိနိဒတ်သေးဟိဒီနေ့မှာစွမ်းတကူကိုပြလိုက်ပါအောင်စတတ်သောပရိသအစ္ဆကင်ခံစိန္ဒာဟိအဝတ္တာအလုံးစုဝေရောရှိလာတဲ့ပရိသတ်တွေရဲ့တန်တရားကိုပျောက်ကင်းစေဖို့ရအတွက်အစွမ်းတကူကိုပြလိုက်ပါလို့အမျိုးသမီးတွေနဲ့ပတ်သက်ပြီးတော့အမျိုးသမီးတွေဟာဒီလိုစွမ်းတတ္တိရှိတာသေးကြရလားလို့ဆိုတော့တန်တရားပွားနေတဲ့ပုဂ္ဂိုလ်တွေတန်တရားကင်းတော့အောင်ပြခိုင်းတာဖြစ်တယ်ထိတာတုံရှံမဟာဝီရပညာဝန္တသုတိန္ဒရဝဟုံစဒုက္ကရံကမ္မံကတံမေအတိဒုက္ကရံမြတ်စွာဘုရားတိုက်တွန်းတဲ့အခါကျတော့ရှောက်ထားပုံနေရချီးမြှောက်တော်လုံလရှိတော်မူတဲ့အိုရှင်တော်မြတ်ဘုရားအတိပညာထက်မြက်တော်မူတဲ့အလင်းရောင်ကိုဆောင်းတော်မူတဲ့ရှင်တော်မြတ်ဖရာတပည့်တော်မဟာအရှင်ဖရာရဲ့သမီးဖြစ်ပါတယ်ထိတာတုံရှံ
ရှင်ဖျားရဲ့တပည့်တော်ဖြစ်ပါတယ်ဘဟုံစဒုက္ကရံကမ္မကတ္တမိအတိဒုက္ကရံခဲရင်တဲ့လုပ်ပေါင်းများစွာကိုလည်းပြုလုပ်ခဲ့ပါတယ်တဲ့အခုလိုခဲတဲ့အလုပ်ကိုလည်းပဲအလုံးလုံးနိုင်ခဲ့တဲ့အလုပ်မျိုးကိုလည်းပဲသူလုပ်လိုက်ပါတယ်လုပ်ခဲ့ပါတယ်ပေါ့အဲ့လိုရှောက်ထားပြီးတဲ့အခါမှာဥပ္ပလသေးဝမေဝွန်သောနာမေနုပ္ပလနာမိကသာဝိကာတိမဟာဝီရပါတိဝန္တာမိသက္ခုမယသောပြာကိုရှ िख ိုးတယ်ရှ िख ိုးတဲ့အခါမှာသူ့ရဲ့အမည်နာမလေးကိုထုတ်ဖော်ပြီးတော့ပြောတယ်ကြီးမြတ်သောလုံလရှိတော်မူတဲ့မျက်စိ၅ပါးရဲ့အရှင်ဖြစ်တော်မူတဲ့မြတ်စွာဘုရားတဲ့သူ့ရဲ့အသားရောင်ဟာကြံကြိုပန်းအစင်းရှိတာဖြစ်လို့နာမည်ကလည်းပဲဥပ္ပလဝန္နာအမည်ရပါတယ်အမည်နဲ့လက်လျောက်အောင်နာမည်ကိုမှဲ့ထားတာဖြစ်တယ်ဥပ္ပလဆိုတာကြံကြိုဝန္နာဆိုတာအစင်းကြံကြိုအစင်းရှိတဲ့အမျိုးသမီးလို့ဒီလိုအဓိပ္ပာယ်ရတယ်ဒါကြောင့်မို့သူ့ရဲ့အသားရောင်ကကြံညူအစင်းရှိတာဖြစ်လို့အမည်နဲ့လိုက်ဖက်တဲ့ဥပ္ပလဝန္နာလို့ခေါ်ပါတယ်အရှင်ဘုရားရဲ့တပည့်သာဝိကာမဖြစ်လို့ရှင်ဘုရားရဲ့ခြေတော်ဆုံးကြဘုံကိုရှ िख ိုးဥတိုက်ပါတယ်လို့ယာဟုလောစဟံစေဝနေကဇာတိတတိဘဟုဧကတမိသံဘဝေသာတာတမနာသန္ဒပါဏတာအတိတ်ဘဝတွေကိုပြန်ကြည့်လိုက်မယ်ဆိုလို့ရှင်ယသောဗျာရဲ့သားတော်ယဟုလာလေးရဲ့သူ့ရဲ့ဟာမောင်နှမအရင်တော်တော်ဘဝတွေတော်တော်များများမှာအတူတူဘဝဖြစ်ခဲ့ကြတယ်တော့တန်တရားကျင့်လေတယ်ဆိုတာဒီလိုပဲကျင့်လေခဲ့ကြတာပေါ့နော်ယဟုလောစအဟင်စေဝနေကဇာတိတတိဘဟုဘဝရာပေါင်းများစွာရှင်ယဟုလာနဲ့သူနဲ့ဟာမောင်နှမအရင်နေဖြစ်ခဲ့ကြပါတယ်ဧကတမိသံဘဝေသတာတဝိရိသောမိခင်ဝမ်းမှာအတူမွေးဖွားကြတဲ့မောင်နှမအရင်မှာတမနာသန္ဒမာနတာသူတို့မောင်နှမတယောက်ဟာစိတ်ဆန္ဒခြင်းနဲ့တူညီခဲ့ကြပါတယ်အဲ့တော့950ဇတိမှာကြည့်လို့ရှင်ရှင်ရဟုလနဲ့ဘဝပေါင်းမြောက်များစွာတွဲပြီးတော့ဖြစ်ခဲ့တဲ့အကြောင်းအရာတွေရှိတယ်ပေါ့နော်နေပတ္တိဧကတောဟောတိဇာတိယပိစဧကတောပိစိမေဘဝေတံပတ္တိဥဘောပိနာနာတံဘဝတန်တရားကျင်နေတုန်းကသူတို့ဟာအတူတူကဖြစ်ခဲ့ကြပြီးအခုနောက်ဆုံးဘဝရောက်တဲ့အခါကျတော့မှကွဲသွားကြတယ်ပေါ့ရာဟုလာကမြတ်စွာဘုရားရဲ့သားတော်လာဖြစ်ပြီးတော့သူကတော့ပြမနာမျိုးထဲမှာရောက်ရှိပြီးတော့သွားတယ်ဒီဘဝမှာတော့သူတို့မောင်နှမတယောက်ဟာတုံးနဲ့တူကွဲကွာသွားတယ်ဆိုတဲ့အကြောင်းစัจ चांस လှမ်းပြီးတော့သူကပြန်လျှောက်တာပုဒ္ဒောစယာဟုလောနာမထီတာဥပ္ပလသဝယာသို့တော်လဲယသောဗျာရဲ့တပိသဝကအဖြစ်နဲ့သားတော်ယာဟုလာယာဟုလာကသားတော်ဥပ္ပလဝဏဆိုတဲ့တပည့်တော်မကသမီးတော်လူဘဝမှာမ
မောင်နှမမတော်တော်လည်းပဲသာသနာဝန်ထမ်းတဲ့အခါမှာမောင်နှမလာဖြစ်ပြန်ပါတယ်လို့ပတ္တဝီရမမအိဋ္ဌိပလန္ဒသေးမိတတ္ထုနောရှင်တော်ဘုရားတိုက်တွန်းတဲ့အတိုင်းပဲရှင်ဘုရားအာတပည့်တော်ရဲ့အစွမ်းတကူမျိုးစုံကိုပြပါမယ်လို့ ยัสสะพะยะไตตรเนี่ยอย่าตัวพะยะโหอะหลุชอบเลยชอบพี่แล้วตัวตะโกปะราฤดูเปลือกอสวนตะโกฤดูปะร้องซอมหาตมุฏฐิสตุรปัคคิปิหัตถปาติยันเตลันหัตถกะติเสวะไขโตโกมาระโกยะถา ကလေးသူငယ်တယောက်ဟာလက်ထဲရောက်တဲ့စီခွက်ကိုမြောက်ပြတယ်လို့ပင်လေကြီးသမုဒ္ဒရာ၄ဆင်းကိုသူ့လက်ထဲမှာထည့်ပြီးတော့ပြတယ်အစွမ်းတကူတစ်ခုဥပ္ပတ္တိတဝပထဝိပက္ခိပိဟထပန္တိယလက်ထဲမှာကဘာမြေကြီးကိုမပြီးတော့ပြတယ် စိတ်တံပုံစာယထာနာမလုံစီကောမာရကောယူဝါမြတ်ပင်တပင်ကိုနှုတ်လိုက်သလိုမြေကြီးကိုမယူပြီးတော့လက်ထဲမှာထည့်ပြတယ်တဲ့စက္ကဝါလသမံပါနေသာရိယိတဝါနမတ္တကေဝတ္တပိတဝါနဖုတိတံနာနာဝဏံပုဏ္ဏပုဏံ စကြဝဠာကြီးနဲ့အလားတူတဲ့လက်ကိုခေါမော့တင်ပြီးတော့ဖုံးထားလိုက်သလိုဝတ္တပိတဝါဖုတိတံနာနာဝဏံပုဏ္ဏပုဏံမိုးတွေကိုကြီးကြွေရွာချစေပြီးတော့အမျိုးမျိုးဖုံမှုတကောပြာရိဟာကိုပြတယ်တဲ့ ဖူမေဥဒုက္ခလံကတ္တဝါဒိညာံကတ္တဝါနတက္ခရံတိနေရုံမူသလံကတ္တဝါမတ္တိကောမာရိကယထာအမျိုးသမီးငယ်တယောက်ဟာဆုံနေထဲ့ပြီးတော့စဘာဖွတ်တယ်လို့ကဘာမြေကြီးကိုဆုံကျောင်းစီခဲတွေကိုစဘာအနေထားပြီး မြေမောင်တောင်ကြီးကိုချပွဲလို့ကင်ပြီးတော့မောင်းထောင်းသလိုထောင်းပြခဲ့တယ်ဒါတော့အလွန်ကြီးမားတဲ့တကောပြရိဟာတွေကိုပြတဲ့အကြောင်းတွေကိုနာနာဝိကုပ္ပဏံကတ္တဝါဓတ္တတဝါလောကနာယကနာမခွတ္တံစသာဝိတဝါပါဠိစက္ခဝန္ဒမိစက္ခုမသူဟာအစွမ်းတကူမျိုးမျိုးဖန်ဆင်းပြပြီးတော့ မြတ်စွာဘုရားရှေ့မှာဖန်ဆင်းပြပြီးတဲ့အခါသူ့ရဲ့အမိနာမဲအနွယ်နာမဲတွေကိုလျှောက်ကြပြီးပါရိဝဏမိစက္ခုမှာမျက်စိငါးပါးရှိတော်မူတဲ့မြတ်စွာဘုရားရှင်ဘုရားရဲ့ခြေတော်ဆုံးကြဘုံကိုရှ िख ိုးပါတယ်လို့အဋ္ဌိသုဆဝတိဟောမိဒိဗ္ဗယသောတတ္တတုယအစွမ်းကူတွေနဲ့ပတ်သက်ပြီးတော့ သူဟာဆွိုင်းတတိအပြည့်ရှိပါတယ်။ဒေဝသောတာအဘိညာဉ်နဲ့လည်းပဲဝေလနဲ့အတန်းတိုးတိတ်တဲ့အတန်းတွေကိုနားထောင်လို့ရပါတယ်။စေတောပရိယညာနတ္တဝတိဟောမိမဟာမုနိ။ရှင်တော်မြတ်ဖျား။သူ့ရဲ့စေတောပရိယညာနဲ့သူတော်ဝါရီရဲ့စိတ်ကိုသိနိုင်တဲ့ဆွိုင်းတတိသူ့မှာရှိပါတယ်။ပုဗ္ဗေနိဝတံသာနာမိ ဒေဝစက္ခုဝိသောတိတံအတိတ်ဘဝတွေကိုလည်းသူသိနိုင်စွာရှိပါတယ်နတ်မျက်စိနဲ့လည်းခြားကွယ်နေတဲ့အရာသိငယ်တဲ့အရာကိုကြည့်နိုင်တဲ့အစွမ်းတတ္တိရှိပါတယ်သဘောတော်ဝပရိခိဏနတ္ထိတာနိဗ္ဗာန်ဘောသူယင်ထဲမှာအာသဝတရားတွေလုံးဝကုန်သွားသည့်အတွက်ကြောင့်နောက်ဘဝဆိုတာမရှိတော့ပါဘူးတဲ့နောက်ထပ်ဘဝတစ်မျိုးဆိုတာမရှိတော့ပါဘူးအထဓမ္မ
นิโรธีตุปฏิภาณีตะเทวะสาญาณเมวิมลันตุฏฐาตะวาเวนะมเหติโนမြတ်စွာဘုရားကိုရှ िख ိုးဝါချပြီသူဟာနိရောဓိပဋိသမိအဋ္ဌပဋိသမိရာဓမ္မပဋိသမိရာနိရောဓိပဋိသမိရာပฏิပါဒပဋိသမိရာလို့စကလုံးရဲ့အတိတ်ဘယ်ကိုသိခြင်းစကလုံးကိုသိခြင်းသို့မဟုတ်အကြောင်းကိုသိခြင်းအကျိုးကိုသိခြင်းဘာသာစကားနဲ့ပတ်သက်ပြီးသိခြင်းဉာဏ်ပညာနဲ့ပတ်သက်ပြီးတော့မျိုးစုံခွဲခြားသိခြင်းဆိုရယ်ဒီလိုထူးခြားတဲ့ပဋိသင်္ဗိဒဉာဏ်နဲ့လည်းသူပြည့်စုံပါတယ်တော့နောက်ဆုံးချိန်မှာသူဘာတွေရတယ်ဆိုတာကိုမြတ်စွာဘုရားကိုလျှောက်တဲ့သဘောပါเนาะအလုံးဖွင့်ဟပြီပုံမှန်အားဖြင့်တော့ကိုယ်ဘာရတယ်ဆိုတာကိုရဟန္တာပုဂ္ဂိုလ်တွေကပြောလို့မရှိကြဘူးသို့သောနောက်ဆုံးအချိန်မှာကြတော့သူပါရရဲဆိုတာပြောသွားကြတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ပြောသွားတာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားစရာလေးတစ်ခုရှိတယ်အဲ့ဒီနောက်ဆုံးအချိန်ပြောတဲ့ဟာလေးတွေကကိုယ်ကုံကိုထုတ်ဖော်ရမှာပညာရှိတွေကအမှန်တမ်းတွန့်ဆုတ်တယ်ပေါ့နော်အဲခုံဖောခြင်းน่ะမဟုတ်ဘူးသူတို့อ่ะအဲ့ဒါမှရှုပ်ဝက်ပြီးတော့နေနေရှိကြတယ်အဲ့ဒီမှာရှင်ရှင်တော်တပါမထေကြီးတပါဟာသူဟာသူ့ရဲ့နောက်ဆုံးအချိန်ကိုသူပြောရမှာရှက်တယ်။သူကယဟန္တာမဖြစ်ဘူးအနာဂံပဲဖြစ်တယ်။နောက်ဆုံးအချိန်လေးမှာသူဘာတရားဓုရတော့လို့တပည့်တွေကသိကျင်ကြတယ်။အဲ့လိုသိကျင်တဲ့အခါမှာပြုစုတဲ့ပုဂ္ဂိုလ်တွေကမေးလို့ရှိကြတယ်။ရှင်ဘုရားတရားဓုရဘာတရားဓုရသွားလဲဆိုအော်နောက်ဆုံးအချိန်မှာတော့ပြောခဲ့ကြတယ်ပေါ့ပြောလို့ရှိကြတယ်မဖြစ်မနေသူဘာတရားရရတယ်ဆိုတာပြောတယ်ဒီပြင်အချိန်မှာတော့သူတို့ရှုပ်ဝဲထားတယ်အဲ့တော့လောကမှာယဟန္တာဆိုတာလည်းသိဖို့အမှန်တမ်းခက်ပါတယ်ဘာဖြစ်လို့လဲဆိုအမှုရာကြည့်ပြီးတော့လည်းသိလို့မရဘူးအတူနေတဲ့ပုံကိုလည်းသိလို့မရဘူးရှင်တွေကကိလေသာတွေကုန်ပြီးတော့စိတ်ပိုင်းဆိုင်ရာအစွမ်းတတ္တိတွေရရှိတာကိုရှုပ်ကပြောင်းလာမှမဟုတ်တာအဲ့တော့အင်မတန်သိမ်မွေးလူညံ့တဲ့စိတ်နေသဘောထားတွေကိုသိဖို့ဆိုတော့ခက်တယ်အဲ့ဒီမထေကြီးရဲ့တပည့်တွေကမထေကြီးပြန်တော်မူကနေဝိုင်းပြီးတော့မေးကြတယ်အရှင်ဘုရားဗာတရားဓုရတော့ဆိုမထေကြီးကပြောမှရှက်တော့နောက်ဆုံးမှတော့သူရတဲ့တရားဓုလေးကိုသူပြောလိုက်တယ်ဘာတော့ဆိုနတ္ထိကိဉ္စီလို့ပြောလိုက်တယ်နတ္ထိကိဉ္စီလို့ပြောလိုက်တဲ့စကားဘာမှမရှိဘူးဆိုတဲ့အဓိပ္ပာယ်ရောက်သွားတယ်နတ္ထိကိဉ္စီကိဉ္စီအနည်းငယ်လေးမြနတ္ထိမရှိဘူးလို့ပြောလိုက်တယ်အမှားသူကဘာတရားတော့မရဘူးပြောတာမဟုတ်ဘူးနတ္ထိကိဉ္စီလို့ပြောတာဟာဒီအကိဉ္စညာယရဏသံအရုပဇဏေအကိစဉ္ညရဏသာအာရမကလမယတိကြီးရတဲ့ဇတ်မျိုးသူရတာတပ္ပရာကျင့်စဉ်အောင်မြင်ပြီးတော့အကိစဉ္ညရဏသာရတယ်လို့ပြောတာတပည့်တွေကမသိတော့ငိုကြတဲ့နတ္ထိကိဉ္စီတို့ဆရာကြီးတော့ဘာမှမရှိဘူးဆိုပြီးတော့ငိုကြတကယ်ရတော့မဟုတ်ဘူးသူဟာတရားရုရသွားတာဖြစ်တယ်တမာရီကျင့်စဉ်အောင်မြင်စွာရတဲ့သံတရားကိုသူပြောရမှရှက်လို့မဖော်ပဲနဲ့အာယုန်နေနဲ့ပြောလိုက်တာနတ္ထိကိဉ္စီသူရတဲ့ဆံရဲ့အာယုန်ကနတ္ထိကိဉ္စီအဲ့ဒီအချိန်မှာအာဂတနိစ္စရဏဆံဆိုတဲ့ပထမဆံရဲ့အကျွင်းကြံလုံးဝမရှိဘူးဆိုတာကိုအာယုန်ပြုတ်ပြီးတော့အာဂိစဉ္ညရဏဆံဆိုတာရတာအဲ့ဒါကိုရည်ရွယ်ပြီးတော့ပြောတာ
ဲ့တော့တမန်ပုဂ္ဂိုလ်တွေကမသိကြဘူးပေါ့နောက်တော့မှမြတ်စွာဘုရားမဟုတ်ဘူးသူတည်ဆံကိုရသွားတယ်ဆိုတာကိုပြောလိုက်အဲ့တော့နောက်ဆုံးအချိန်လေးမှာတရားဥရမရမေးလေးရှိကြတာတော့သာသနာတော်နောက်ပိုင်းမှာထုံးစံလို့ရှေ့ပိုင်းကနေစပြီးတော့သာသနာတော်မှာဒါနောက်ဆုံးအချိန်မေးခွန်းဖြစ်လို့မြတ်စွာဘုရားကိုယ်တိုင်ကလည်းနောက်ဆုံးနေ့ရက်တည်းမှာတန်တရားကင်းစင်မှုအတွက်ဒီတကုပြရိယကိုပြစေတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးနောက်ဥပလဝဏထေရီမကမြတ်စွာဘုရားကိုဆက်လျှောက်တယ်။ပုရိမာဏံစိနေကံနာသင်္ကမန္တိနိဒ္ဓတိတံအဓိကာရံဘဟုံမရှံတုံရတုံရှတ်ထာယမဟာမုနိရှင်ဖုရားရဲ့လက်ထက်မှာတဲ့အရှင်ဖုရားနဲ့ဆုံတွေ့ဖို့အရှင်ဘုရားထံမှာအကျွတ်တရားရဖို့အရှင်ဘုရားရဲ့တပည့်အဖြစ်ကျွတ်တရားရဖို့ကုသိုလ်ကောင်းမှုတွေအများကြီးလုပ်ပြီးတော့ဆုတောင်းခဲ့ရပါတယ်ခနေ့ခေတ်ပုဂ္ဂိုလ်တွေလို့ပေါ့အရိပတရားဘုရားကိုဖူးပြရစေဖူးရစေသာဆိုဆုပန်ကြသလိုပဲသူကလည်းရှင်ဘုရားတွေလက်ထက်တုန်းကအဲ့လိုဆုပန်ခဲ့ပါတယ်တဲ့အရှင်ဘုရားဖူးခြင်းလို့ယမယပုရိတံကမ္မံကုသလံတရမေမှုနိတဝဋ္ထာယမဟာဝီရပုံညာဥပစိတံမယအရှင်ဘုရားကိုရည်မှန်းပြီးတော့ပါရမီတရားတွေကုသိုလ်တွေကိုတပည့်တော်ဟာဆီးဝူးခဲ့ပါတယ်အလုံးဟာအရှင်ဘုရားဖူးဖို့ရာအတွက်တပည့်တော်ကုသိုလ်တရားတွေလုပ်ခဲ့တာဖြစ်ပါတယ်အပပဋ္ဌာနိဝိစိတဝါဝရယန္တိအနာစရံတဝဋ္ထာယမဟာဝီရစတ္တံမေစီဝိတမုဒ္ဓမံမသိလောရတရားရလွဲပြီးတော့မကောင်းတဲ့အကျင့်ကိုတားမြစ်လျက်တပည့်တော်ဟာအရှင်ဘုရားအတွက်အသက်ပေါင်းများစွာကိုစွန့်ခဲ့ဘူးပါလေတသကောတိသဟတာနိအထာသိမေအထာသိမမစီဝိတံပရိစ္ဆဒါစမေမဟာဝီရတဝဋ္ထာယမဟာမုနိကရေတတောင်အရှင်ဘုရားကိုရှင်ဘုရားအတွက်တပည့်တော်အသက်ဆွန့်ခဲ့ပါဘဝပေါင်းကရေတတောင်ဆွန့်ခဲ့ပါတယ်တဲ့ပရိစ္ဆတ်တမေဟောမိတဝဋ္ထာယမဟာမုနိရှင်ဘုရားအတွက်အသက်ကိုဆွန့်ခဲ့တာအဲ့ဒီလိုဥပလဝဏထေရီမားကမြတ်စွာဘုရားကိုရှောက်ပြီးတော့လျှောက်ကြတဲ့အခါမှာအလုံးလာရောက်ပြီးတော့ဆူယုံမိကြတဲ့ပိဋကတ်တွေကထေရီမကိုထေရီမရဲ့အစွမ်းတကူကိုတွေ့မြင်ရတဲ့အခါမှာလူတွေကတန်အံ့တော်ဖြစ်ကြတယ်တဒါတိဝေမိတာတပ္ပသီရတဝကတင်းစရိအဝောစာယေကထာအာတိအတုလိတိပရကမအခုလိုသံဃာကိုယ်နဲ့ပြည့်စုံတဲ့ယန္တာထေရီမဖြစ်လာဖို့ရာနော်ထစ်လာဖို့ရာဘာရီကိုစူးစမ်းအထုတ်ခဲ့ရသလဲဒါရီကိုပြောပြပါအောင်လို့ဆိုပြီးတော့သူ့ရဲ့ပါရမီဘဝအကြောင်းကိုသိကျင်ကြလို့အံ့ဩကြတဲ့ပရိသတ်တွေကခေါင်းပေါ်လဲဥချီပြီးတော့တောင်းဆိုကြတယ်တဲ့အဲ့လိုတောင်းဆိုတဲ့အခါမှာသူ့ရဲ့ပါရမီဘွားကိုဥပလဝဏထေရီမကယခုလိုပြောပြတာတတသဟတိတောကပ်ပေနာဂကိညာအဟံတတကပတ်တသိကာလတုန်းကသူဟာနာဂကိညာဖြစ်ခဲ့တယ်ဆိုတာနာဂကိညာဆိုတာဝိနကပေါ့ပမာရီကနှခါနဲ့မွေနဲ့တူတူမထားကြဘူး
အဲ့တော့နဂါးဆိုတာလည်းမမြင်ဘူးသလိုဖြစ်နေအိန္ဒိယနိုင်ငံအလူတွေကမွေဟောက်ကိုပဲနာဂလို့ခေါ်တာနော်မွေဟောက်ကြီးတွေကိုနာဂလို့ခေါ်တာအိန္ဒိယဇာကာရီကြည့်ဝူးကြပါလိမ့်မယ်နာဂီဆရဇာကာမှာမွေဟောက်နဲ့ရိုက်ထားတာသူကရှုပ်ပြောင်းရုံလွဲလုံးနိုင်တယ်ရှုပ်ပြောင်းရုံလွဲနေတယ်လူဖြစ်လိုက်နဂါဖြစ်လိုက်အဲ့တော့သူတို့ကနဂါဆိုတာဗမာပြည်ကတော့နဂါဆိုရင်အချွန်တဲနဲ့ဟာလိုက်ရှာတွေ့လည်းမတွေ့ဘူးတခါမှနဂါသူကမြင်မှုကြောင့်ဟိုတရုတ်နဂါကတော့မြင်မှုကြတာပေါ့နော်ပင်လယ်တွေကနဂါလည်းမြင်မှုကြတယ်သို့သောစားတဲ့ပေတဲ့ပါတဲ့နဂါနဂါဆိုတော့ဘယ်ဟာမှမသိဘူးအိန္ဒိယလူတွေကနဂါးဆိုတာကောဘရာဆိုတဲ့ဒီမွေဟောက်ကြီးတွေကိုပဲခေါ်တာ။ဘာအချွန်တက်မှမပါဘူး။အဲ့တော့ပကြီးဆရာကအချွန်တက်တက်လိုက်တဲ့သဘောရှိတယ်။ဟုတ်တယ်လေ။ဟင်းသာတော်မှပကြီးဆရာရဲ့ကောင်းမှုနဲ့အချွန်တက်တက်ထားတဲ့အခါကျတော့ဟင်းသာရှာလို့မတွေ့ဘူးဖြစ်။ဟင်းသာဆိုတာဝမ်ပဲပဲ။ကောင်းကင်ပြန်တဲ့ဝမ်ပဲတွေကိုဟင်းသာလို့ခေါ်တာပဲ။ဒါပေမဲ့လူဟင်းသာမမြင်ဘူးမမြင်ဘူးနဲ့ဖြစ်ကြသူရတ္တိဆိုတာပမာကနတ်ပမာပြေကနတ်မဟုတ်ဘူးအိန္ဒိယကနတ်တရတ္တိဆိုတဲ့မြစ်ကိုအကြောင်းပြုပြီးတော့ဖန်တီးထားတာမြစ်နဲ့မြင်းရည်နဲ့ဆိုတော့သူကဟင်းသာရုပ်ကိုစီးထားတာသူတို့ရုပ်စီးထားတဲ့ဟင်းသာကဝမ်ပဲဗမာပြည်ကဟင်းသာကတော့အချွန်နေတက်တည်နေတွေ့ဘူးကြမှာမဟုတ်ဘူးအဲ့ဒီဟင်းသာမျိုးကတော့တကယ်အကောင်းအရှင်တွေ့ရတာမဟုတ်ဘူးဘာလို့လို့ဆိုစိတ်ကူးနဲ့ထဲ့ထားတာရှင်သေးပဲကြည့်ပေါ့ဖះရှိကရှင်သေးမြန်မာပြည်ကငွေစိတ်ကူးမှာရိုက်ထားတဲ့ရှင်သေးအဲ့ဒါတွေကပကြီးဆရာရေးထားတဲ့ရှင်သေးတကယ်ရှင်သေးအစ်စ်ကတော့ကနေလူတွေတွေ့ဘူးပါလေပဲရှင်သေးအထီးကလီဇန်ဖားပါနဲ့ရှင်သေးအမကလီဇန်မပါဘူးအဲ့ဒီလီဇန်ဖားပါနဲ့ရှင်သေးကိုကေတရာဇာလို့ခေါ်တာပဲအဲ့တော့ဗမာပြားတိရစ္ဆာန်ဦးထဲမှာလည်းရှိပါတယ်အရှင်သေးတွေရှင်သေးမမြင်ဘူးရင်သွားကြည့်အခုကတော့မမြင်ဘူးတဲ့လူမရှိတော့ပါဘူးရှင်သေးတွေကအဲ့တော့ရှင်သေးဆိုတာအဲ့ဒါဒါပေမဲ့950ဇက်ထဲမှာရှင်သေးဟောက်လို့ရှင်နားကွဲတယ်ဆိုပြီးတော့ဆိုထားတာရှိတယ်ခနေ့ရှင်သေးတွေဟောက်တယ်အဲ့တိရိစ္ဆာန်တွေမှာရှင်သေးဟောက်လို့နားကွဲရင်အဲ့ဒီဝန်တန်းတွေနားကောင်းတော့မှာမဟုတ်တော့အဲ့ဒါလို့မဟုတ်နိုင်တော့ဘူးရှင်သေးတဲ့ရှင်သေးတန်နဲ့ပြင်းတဲ့အတန်ကဘာလို့ဆိုဘုံခွဲတန်ကပိုပြင်းတယ်။အမြောင်းနဲ့ပြစ်တဲ့အတန်ကပိုပြင်းတယ်။ရှင်သေးတန်ကအဲ့လောက်မပြင်းဘူး။တုံးကြီးခောက်သလောက်အတန်ပဲရှိတယ်။အဲ့တော့ဘာလို့နားကွဲတယ်လို့ရှင်သေးတန်ကြားပြီးတော့နားကွဲတယ်လို့ပြောတယ်လေ။တပ္ပတ္တထိကဆက်မှရှိတယ်။အမှားတော့နားကွဲတာမဟုတ်ဘူး။ရှင်တို့ကအကြောက်လွန်ပြီးတော့ရှော့ရသွားတာကိုပြောတာအဲ့လိုယူမှခနေဟာမှန်ကန်လိမ့်မယ်နှုတ်ဆိုတိရစ္ဆာန်ရုံနဲ့ချင်းသေးကြီးဟောက်တာကိုဘယ်သူမှနားမကွဲဘူးနားကွဲသွားတာမရှိဘူးတကယ်အဲ့တော့တော်ထဲမှာဆိုလို့ရှင်ဒီကောင်ကြီးတဲ့ကြောက်เสียကောင်းတာကိုသူ့အတန်ကဟိန်ဟောင်းလိုက်လို့ရှင်ငကောမှာကြောက်ရတဲ့ထဲမှာအဲ့ဒီအတန်ကြီးကိုကြောက်လန့်သွားတာတစီမြင်လို့ကြောက်သွားသလိုရှင်သေးတန်ကြားလို့ကြောက်သွားပြီးတော့ရှော့ရသွားတာတွေပဲဖြစ်နိုင်ပါတယ်အတန်ကပြင်းလို့နာကွဲတာတော့မဟုတ်ဘူးအဲ့ဒါဆိုလို့ရှိရင်လက်ခံနေရအကြောင်းမရှိဘူးပေါ့ရှုပ်တိလည်းမရှိဘူးပေါ့နော်အဲ့တော့ဒီရှင်သေးဆိုတဲ့အကောင်အဲ့ဒါလို့ဖြစ်တာလို့ပဲနာဂဆိုတာနဂါဆိုတာအချွန်တက်ကြီးနဲ့တယ်လို့မဟုတ်ဘူးနောက်တစ်ခါ
မုစလင်နာအိုင်မာလှုပ်ထတာရှိတယ်တကယ်ယုံဖျားဆိုပြီးတော့လှုပ်ကြတာရှိတယ်နော်အဲတကယ်ယုံဖျားမှာထုထတဲ့ပုံတွေအစာနဲ့ပိနေတော့မညီဘူးဘလို့မညီတာတော့ဆိုရင်ရသော်ဗျာကငကားအခွေပေါ်မှာတက်ထိုင်ငကားကဘောပပြင်းကြီးအုပ်ထားတယ်ငကားကလှုပ်လိုက်ရင်ပြုတ်ကျသွားနိုင်တယ်လေနဂါးရဲ့ခွေထားတာအဲ့ဒီခွေပေါ်ဖျားတက်ထိုင်နေပါတက်ထိုင်ကြည့်ပါလားအဲ့ဒီနဂါးကလှုပ်လိုက်ရင်ပြုတ်ကျသွားမှာပဲနော်တကယ်စားရဲပါတာတော့အဲ့လိုမဟုတ်ဘူးအဲ့ဒီနေရာမိုးတွေရွာပြီးမိုးတွေစိုးနေလို့ရသော်ဘုရားကိုမိုးစွန့်မှဆိုလို့နဂါးကြီးကရသော်ဘုရားထိုင်တာကသူ့ဘာသူချီးပင်အောင်မှထိုင်နေတာထိုင်နေတဲ့ကြီးပင်အောက်ကနေပြီးတော့သူ့ရဲ့ငကားခွေငကားကိုကြီးကိုနိုင်ရန်တဲ့ဖွဲလှုပ်လိုက်တာပတ်ပြီးတော့ခွေလိုက်တာဖះအောင်မထိဘူးသွားငကားရဲ့ခန္ဓာကိုကြီးကနိုင်ရန်အပေါ်ကပပြင်းကြီးအုပ်လိုက်တဲ့အခါကျတော့အမိုးဖះအားငကားခွေပေါ်တက်ထိုင်တာမဟုတ်ဘူးဒါလည်းဘုသူတ္တမှတ်เสียကောင်းတယ်ပေါ့နော်တခါအိန္ဒိယဘုရကရသွားတဲ့အခါမှာမုစလင်နအိုင်ထဲမှာအိုင်ရဲ့အလဲကောင်းမှသွားပြီးတော့တကယ်ယုံဖျားလှုပ်ထားတယ်တကယ်ကတော့ရသော်ဗျာအိုင်ထဲမှာသရင်သုံးတာမဟုတ်ဘူးချီးပင်အောက်မှာထိုင်နေတာမုစလင်နမှာအဲ့ဒီထိုင်နေတဲ့အချိန်မိုးရိပ်ရွာတယ်မိုးရီရွာတော့ဖះမိုးရီရလဲခုနှစ်ရဆွေးနေတာဆိုတော့အဲ့ဒီရေအိုင်းထဲကနှကားအဲ့တော့ជីပင်ကိုအကြောင်းပြုជីပင်ကိုပါဠိလိုမုစလင်နာလို့ခေါ်အဲ့ဒီជីပင်ဟိုအဲ့ဒီရေအိုင်းထဲမှာနှကားဆိုတာရေထဲနေတာလေးရှိတယ်ရှေအိုင်းထဲကတက်လာပြီးတော့ជីပင်အောက်မှာထိုင်နေတဲ့မြတ်စွာဘုရားကိုလေမတိုက်အောင်အဆောင်ပုံစံသူခန္ဓာကိုယ် ਨੇ ပတ်ပြီးတော့ခွေးလိုက်ပြီးအပေါ်ကနေမိုးထားတာအဲ့ဒါသာလင်းသဘာဝကြားတယ်ပေါ့နော်အဲ့လိုဆိုတာနော်ဘာဖြစ်ဖြစ်သဘာဝဆိုတော့ကြားတင်တာပေါ့နော်အဲ့တော့ငကားရဲ့ကိုလုံးကြီးပေါ်မှာဖះတက်ထိုင်နေဆိုရင်ငကားကပူတယ်ဆိုရင်ဘယ်လိုလုပ်မလို့ပူသွားမှာပဲနော်ငကားကလှုပ်လိုက်လို့သူညောင်းလို့လှုပ်လိုက်ရင်လေဖះဟာပြုတ်ကြသွားနိုင်တယ်အဲ့ဒါလို့မဟုတ်ဘူးစားတဲ့ပေထဲမှာပါတာကရေထဲမှာလည်းမဟုတ်ဘူးတစ်ပင်အောင်မှာတီဟိုကထုတ်တဲ့ပုံနေကြတော့အချွန်တဲမပါဘူးမွေဟောက်ကြီးကမြတ်စွာဘုရားကိုပိုက်ရံပြီးတော့အပေါ်ကမိုးမိုးထားတာမွေဟောက်ပဲဒီနားနိုင်ငံနေဘင်္ဂလားဒေ့ရှ်ပဲဖြစ်ဖြစ်အိန္ဒိယပဲဖြစ်ဖြစ်သီရိလင်္ကာပဲဖြစ်ဖြစ်အဲ့ဒီလူတွေကမွေဟောက်ကိုနာဂလို့ခေါ်ကြတာအဲ့တော့ပါဠိကလည်းနာဂဆိုတာငကားပမာကနာဂကိုငကားလို့ဖတ်လိုက်တာပဲဖြစ်သွားတယ်အဲ့တော့ချွန်တဲကြီးနဲ့ရှားနေရင်တော့တွေ့မှာမဟုတ်ဘူးနော်ငကားမြင်ဘူးလားဆိုရင်တော့နေရွက်ကားတဲ့လူပဲမြင်ဘူးမှာပဲဟုတ်အကောင်တော့မြင်မှုမှမဟုတ်တကယ်ကတော့မွေဟောက်ကြီးတွေဆိုတာလူတိုင်းမြင်ဘူးတယ်ပေါ့အဲ့ဒီမွေဟောက်ကြီးတွေကိုခေါ်တယ်လို့ဒီလိုပဲယူသင့်တယ်ပေါ့အဲ့ဒါနဲ့တစ်ဆက်တည်းပြောလိုက်မယ်ဆိုရင်ဂလုံးကိုရှားကြအောင်မလားဂလုံးကိုရှားမယ်ဆိုလို့ရှိရင်ဂလုံးဟာမြန်မာပြည်မှာပုံထုတ်ထားတဲ့ခေါင်းပေါ်ကဂလုံးယုံနဲ့လူပုံစံကြီးလားလို့ဆိုမဟုတ်ဘူးကလုံးဟာငှက်ပဲဘာနဲ့တူတုံးလို့ပြောမှဆိုရင်ခုခေတ်မှာ eagle ဆိုတာလင်းယုံလင်းယုံငှက်ကြီးတွေကိုကလုံးလို့ပြောတာအဲယုံတဲ့လူကလည်းယုံမှာမဟုတ်မယုံတဲ့လူလည်းပြောတယ်အမေရိကနေတုန်းကဒီကလုံးနဲ့ပတ်သက်ပြီးပြောတဲ့အခါဘိဓမသင်္ဍန်လာတဲ့တကာကြီးတယောက်ကအရှင်ဘုရားမဖြစ်နိုင်ပါဘူးဆိုပြီးတော့ကန့်ွက်တယ်
စာရဲပေးထဲမှာသိကြကြည့်ရင်ဒီတိုင်းပဲလို့ဒိဗ္ဗာဓိစာဝိတုဒ္ဓစက္ခုဒိဗ္ဗာဓိစာဆိုတာနှက်ငှက်လို့ပြောခြင်းပြောအစွမ်းထက်တဲ့ငှက်တကောင်ဓိစာဆိုတာငှက်ပဲဘာလို့ငှက်ကိုဓိစာလို့ခေါ်တာတော့ဆိုဓိကနှစ်ခါစာကမွေးတာကြည့်လေငှက်တွေဆိုတာနှစ်ခါမွေးတာဥအနေနဲ့တစ်ခါမွေးတယ်ဥကနေတစ်ခါပေါက်တယ်ဆိုတော့နှစ်ခါပေါက်ရတာသူတို့ကမိခင်ရဲ့ဝမ်းထဲကဥအနေနဲ့တစ်ခါထွက်လာတယ်တစ်ခါဥကခွဲပြီးတော့တစ်ခါထွက်ရတယ်နှစ်ခါထွက်ရတယ်သူတို့ကဒါကြောင့်မို့ဒွိစလို့ခေါ်တယ်ပါဠိစကားမှာဒွိစဆိုတာငှက်ကိုလည်းဟောတယ်လူတွေရဲ့သွားကိုလည်းပဲဒွိစလို့ခေါ်တယ်ဘာဖြစ်လို့လို့ဆိုရင်အထက်သွားအောက်သွားနှစ်နေရာပေါက်တာမို့ဒွိစဒွိနှစ်နေရာမှာဇဖြစ်တယ်ဆိုတဲ့အဓိပ္ပာယ်တခါငဲသွားကြီးသွားလို့ရှိသေးတယ်တချို့ကျတော့သုံးငါများဖြစ်သလားမသိဘူးအဖိုးကြီးဖြစ်မှသွားပေါက်တဲ့လူကရှိတတ်သေးတယ်နော်အဲ့တော့နှစ်ခါပေါက်တယ်ပေါ့ငဲသွားကြီးသွားဆိုတာနဲ့ပြောမယ်ဆိုရင်နှစ်ခါပေါက်တယ်သို့မဟုတ်အထက်သွားအောက်သွားနှစ်ခါပေါက်တယ်နွားတွေကျတော့အထက်သွားမရှိဘူးအောက်သွားပဲရှိတယ်အပေါ်ကသဖုံးပဲပါတယ်မြင်းကျတော့အထက်သွားလည်းရှိတယ်အောက်သွားလည်းရှိတယ်အထက်အောက်နှစ်ခုရှိတယ်တော်ရီမမတူကြဘူးအဲ့ဒါကလေးတွေကမသိတဲ့အခါကျတော့နွားသွားကြည့်တဲ့အခါကျတော့ကလေးတယောက်ကပြောတယ်တဲ့အဖေအဖေနွားမှာထက်သွားတွေပြောက်ကုန်ပြီမရှိတော့ဘူးအောက်သွားပဲကျန်တော့တယ်လို့ပြောတယ်ဒါတော့နွားကနှိုးတဲ့အောက်သွားပဲပေါက်တယ်ထက်သွားမပေါက်ဘူးဒါလည်းနွားတွေးတဲ့အခါလေးလာကြည့်ကြအောင်ပေါ့နော်သုတေသနဆိုတော့အဲ့လိုအောက်သွားပဲရှိတယ်အဲ့တော့နဂါးဆိုတာစဉ်းစားကြည့်ရမှာကောဗရာတွေကိုခေါ်တာအဲ့တော့ဥပလဝဏထေရီကသူ့စာအကြောင်းကိုပြောတဲ့အခါမှာကပတ်တသိန်းကာလတုန်းကသူကနာဂကင်ညာနဂါးသမီးပြူဖြစ်ခဲ့ပါတယ်လို့သူပြောတာဝိပလာနာမနာမေနကိညာယံသာဓုကိညာဏံသာဓုတမတာအဲ့ဒီသူ့ကိုဝိပလာလို့ခေါ်တယ်ငကားတပီးတွေထဲမှာသူကအချောဆုံးလှဆုံးဆိုပြီးတော့သူတို့ခေါ်တယ်အဲ့တော့ဒီ950ဇတိထဲမှာလည်းပူရိတ္တဇတ်တို့ဘာတို့ငကားနဲ့ပတ်သက်တဲ့ဇာလန်တွေရှိတယ်လေအကားနဲ့ဆလန်နေရှိတယ်ပေါ့လူရောင်ဖန်ဆင်းလို့ရတဲ့တကူကြီးတဲ့နဂါးလေးပေါ့သူတို့ဆိုလိုတာပေါ့လူရောင်ဖန်ဆင်းတယ်တော့အိန္ဒိယဇာကားတွေရိုက်ပါအဲ့တိုင်းပဲအများတန်းလူဖြစ်လိုက်၊မွေဖြစ်လိုက်လူဖြစ်လိုက်၊မွေဖြစ်လိုက်နဲ့ရိုက်နေတာဒါသူတို့စီမှာသူတို့ယုံကြည်ချက်အတိုင်းပဲ950ဇတိတော့အဲ့တိုင်းပဲဖြစ်နေတယ်မဟောရကမဟာနာကောမဟောရကောမဟာနာကောပတန်သောစိနသာသနိပတိမုဒ္ဒရံမဟာတိသံနိမန္တေတိသတဝကံအဲ့ဒီသူငကားဘွားတို့ကသူတို့ရဲ့နခမင်းကြီးကတဲ့ရသော်ဘုရားကိုကြီးညိုတယ်ကြီးညိုတယ်ပတိမုဒ္ဒရံရသော်ဘုရားတကူကြီးတဲ့ဘုရုမုဒ္ဒရာမြတ်စွာဘုရားကိုတဲ့တပည့်သာဝကတွေနဲ့တကွနဂါးပြည်ကိုပင့်နေယရဏမန္တပံယရဏမယံမန္တပံပန္လင်ကံယရဏမယံရတနာဝါလူကကိဏံဥပဘောကံယရဏမယံအဲ့ဒီမြတ်စွာဘုရားကိုပင့်တဲ့အခါမှာဖျားထိုင်မှုကယရဏမန္တကြီးယရဏနဲ့ပြီးတဲ့ဖျားထိုင်မှုပြင်လောက်တယ်ယရဏမန္တကြီးဆောက်တယ်ပြင်ကလည်းယရဏပြင်ကြီးနဲ့ယရဏသဲတွေတမိုးကြီးမလာတဲ့ရွှေငွေယရဏသဲတွေကိုဖြန့်ကျဲပြီးတော့ဒီသူတို့ငကားရဲ့အသုံးဆောင်မှန်သမျှတွေကလည်းအလုံးယရဏနဲ့လှုပ်ထတာလို့ဆိုအဲ့တော့ငကတိုက်ငကတိုက်နဲ့ခေါ်ကြတာလည်းရှိတယ်ဝမိကတုတ်တံမှာဆိုလို့ရှိရင်တွင်တူးကြတာဆရာတပည့်တူးရင်ကနေပြီးတော့နောက်ဆုံးမှာငကားတွေ့တယ်
မြေကြီးတဲ့ဒီဗမာပြည်တော်ကမြစ်ဆုံစီမံကိန်းမှာကြားလိုက်သေးတယ်ဆက်ကြီးတွေနဲ့တူးတဲ့အခါကျတော့မွေကြီးတကောင်လေမွေကြီးတကောင်တွေ့တယ်ဆိုတာချီကြီးပဲအဲ့ဒါကြီးတဲ့မွေကြီးတကောင်တွေ့တယ်အဲ့ဒါမြေကြီးအောက်ထဲမှာသူတို့ရှိနေတတ်တယ်အဲ့ဝမိကသုံးပါဆိုလို့ရှိရင်တူးလိုက်တဲ့အခါဟုတ်အောင်ရောက်တော့ငဃာကြီးတွေ့တယ်ငဃာကြီးတွေ့တော့ဆရာကပြောတယ်အေးဆက်မတူနဲ့ဆက်မတူနဲ့လက်ဦးချလိုက်လက်ဦးချလိုက်ငဃာကိုရှ िख ိုးလိုက်လို့ပြောဘာကြောင့်ရှ िख ိုးခိုင်းတာတော့ဆိုရင်ငဃာကပေးလို့ရှိရင်တသက်မကချမ်းသာတယ်တဲ့ဘာလို့လို့ဆိုသူကရတနာတွေစုထားတတ်တယ်သူနေတဲ့နေရာမှာတန်မိုးကြီးမားတဲ့ရွှေငွေရတနာတွေကိုသူကစုထားတတ်တယ်အဲ့ဒါကိုကြည့်ပြီးငကတိုက်လို့ပြောကြတယ်နော်ငဃာရိယယူထားတယ်နာခဝါအပနမတိရှေးတော့ယရနာပစ္စည်းတွေကိုဗန်နေပါရီမှာအနန္တမဟုတ်ဘူးမြေကြီးထဲမှာမြုပ်တာအဲ့မြုပ်တဲ့အခါကျတော့ငဃာရိကရွှေ့သွားတတ်တယ်ရွှေ့ပြီးယူသွားတတ်တယ်လို့မြတ်စွာဘုရားဟောတာရှိတယ်ဒိဋ္ဌိကန္တသုံးပါနာခဝါအပနမတိနဂါးရီရွှေပြောင်းပြီးတော့ယူသွားရတယ်တဲ့ရွှေငွေတံမိုးရှိတယ်ဒါကြောင့်မို့နဂတိုက်ဆိုတာကြတော့ရွှေငွေတွေဆင်းသင့်ရှိတတ်တယ်ပေါ့နော်ရတနာပစ္စည်းတွေရှိတတ်တယ်လို့ဆိုတာအဲဒီမှာလည်းပဲမဟောရကဆိုတဲ့နဂါမင်းကြီးကပရိမုဒ္ဒရာမြတ်စွာဘုရားကိုပင့်တယ်ရတနာမန္တကြီးဆောက်တယ်ရတနာပလင်ကြီးခင်းတယ်ရတနာရီကိုသဲလုပ်ပြီးတော့ဖြန့်ခင်းတယ်သူတို့အသုံးဆောင်နေအားလုံးဟာလဲယရနာနဲ့ပြုလုပ်ထားတာဖြစ်တယ်မဂ္ဂင်္စပတိယာတေတိယရနတ္တစပုတိတံပိစုကန္တဝါနသံဗုဒ္ဓံဝိသံတော်တူရိယေဟိတောဖျားပင့်တဲ့အခါဖျားကြွလာတဲ့လမ်းကိုယရနာတခွန်နေနဲ့တစားဆင်ထားပြီးကြွလာတဲ့မြတ်စွာဘုရားကိုတူရိယတွေတီးမှုတ်ပြီးတော့ကျိုးဆိုတယ်အဲ့တော့ဒုရိယနဲ့ပူဆော်တယ်ပရိသဟိသစတုဟိပရိဝုတောလောကနာယကောမဟောရကတဘဝနေနိတိတိပရမတရေပရိသ၄ပါးခြံရံပြီးတော့ပရိမုဒ္ဒရာမြတ်စွာဘုရားဟာမဟောရကနဂါမင်းရဲ့ဖိတ်မှန်ထဲမှာအကောင်းဆုံးနေရာပေါ်မှာထိုင်တော်မူတယ်တဲ့သရင်သုံးထိုင်နေတော်မူတယ်အနံဗနံခရဏီယံဘောဇနီယံသဘောဇနိသမဟာရဟံဝရံဝရံသပါရတိနဂရသမဟာယတံချိမသောအချံယံရှိတဲ့ငဃာမင်းကြီးဟာတဲ့မြတ်စွာဘုရားကိုဆွမ်းကွမ်းအဖျော်ယမကာရီအလုံးတမိုးချိမတဲ့အစာအာဟာရတွေကောင်းပြီကောင်းပြီဆိုတဲ့အရာတွေကိုဆက်ကလှူဒန်းနေတဲ့ဘုံစိတ်တဝနာတံဗုဒ္ဓောပတ္တံဒောဝိတဝါရောနိတောအနုမောဒနိယံကာတိနာဂကညာမဟိတိကာဆွစပ်ပြီးတဲ့အခါမှာတပိတ်ကိုဆေးကြောပြီးရသော်ဗျာထိုင်းနေပြီးတဲ့အခါမှာအနုမောဒနာတရားဟောတယ်ဖျားဆွစပ်ပြီးရင်ဒီတိုင်းပဲဆွစပ်ကြရဲဆွန်ကကြရဲကပ်ပြီးရင်အမြဲဆိုဗျာသဝိပါဆေးကြောပြီးတော့ထိုင်းနေအဲ့ဒီအချိန်မှာတရားနာကြတယ်။နော်အနုဘောရဏတရားအဲ့ဒီအချိန်မှာဟောတယ်တဲ့။အဲ့မြတ်စွာဘုရားတရားဟောတဲ့အခါဥပလဝဏရဲ့လောင်းဖြစ်တဲ့နာခခင်ညာကမြတ်စွာဘုရားကိုတယုတ်တသိနဲ့ဆိတ်ကပ်ပြီးတော့တရားနာခဲ့တယ်။တပ္ပိညုံဖုန်လိတံဒိဋ္ဌဝနာခခင်ညာမဟာယတံပတဏံသတ္ထုနောစိတ်တံသူနိဗ္ဗာန်စမာနတံမြတ်စွာဘုရားကိုဖူးတွေ့ရတဲ့အခါမှာမြတ်စွာဘုရားအပေါ်မှာအလုံးကိုချီညိုတဲ့စိတ်တဲ့သူဟာဖူးမြင်နေတဲ့အလုံးကိုတရားတရားတွေဖြွားဖြွားဖြစ်နေတယ်အဲ့ဒီချိန်မှာဘုရားကိုအလုံးချီညိုတဲ့စိတ်ဆန္ဒရှိတဲ့နာဂကိညာ
နဂါမျိုးသမီးကိုမြတ်စွာဘုရားကစိတ်တက်ကိုတိပြီးတဲ့အခါမှာဘာလုပ်တုံဆိုရင်အဲ့ဒီနေရာမှာပဲပရိသတ်ထဲမြတ်စွာဘုရားရဲ့တပည့်ပရိသတ်တွေထဲမှာပါလာတဲ့တကူးကြီးတဲ့ဘိက္ခုနီမတအူးကိုတကူးရာမှာထူးခြားတဲ့ပုဂ္ဂိုလ်ဖြစ်ပရိသတ်ထဲမှာကြောညာလိုက်တာပေါ့နော် ပေးတဲ့တဲ့မှာတင်းမြောက်လိုက်တာအဲ့ဒီမှာမမင်္စစိတ္တမေမိညာယဇလဆုတ္တမနာမကောတူစိတ်ကိုတည်ပြီးတော့ဇလဆုတ္တမနာမကောဆိုဗုဒ္ဓမုဒ္ဒရာမြတ်စွာဘုရားကိုစကလုံးပြောင်းပြီးတော့ဇလဆုတ္တရာဇလဆုတ္တမလို့ခေါ်တာဗုဒ္ဓမဆိုတာလဲကြာပဲဇလစဆိုတာလဲကြာပဲ ကြာရေထဲမှာပေါက်လို့ဇလဆိုတာရေစားဆိုတာပေါက်တာရေထဲမှာပေါက်တာကြာကိုဇလစလို့ခေါ်တယ်ဇလကရေနော်ဗုဒ္ဓမုဒ္ဒရာရဲ့အသုံးလေးကိုဇလဆုဇလဆုတ္တမလို့နာမည်ပြောင်းလိုက်တာအဲ့ဒီနာမည်နဲ့ခေါ်လိုက်တာပေါ့နော်ဇလဆုတ္တမဗုဒ္ဓမုဒ္ဒရာအမည်ရတဲ့မြတ်စွာဘုရားဟာဒီ နဂါနာဂကိညာရဲ့စိတ်ကိုသိပြီးတော့အဲ့ဒီအချိန်မှာဘိက္ခုနီမအကိုတကူပြတ်ခိုင်းနေပေါ့ပြတ်ခိုင်းပြီးတော့အဋ္ဌိအနေကတသေတိဘိက္ခုနီသာဝိတာရတာပမောဒိတာဝေဒသတာတထာရံဣဒမပြဝိအဲ့တော့မြတ်စွာဘုရားကသူကိုယ်တိုင်တကူမပြပဲနဲ့ဘိက္ခုနီ တည်တဲ့ကသူသမီးတော်တစ်ပါးကိုတကူပြခိုင်းတယ်။နဂါပရိသတ်ရဲ့အလယ်မှာတကူပြခိုင်းတော့အဲ့ဒီမျိုးသမီးကတကူမျိုးစုံဘိက္ခုနီမကတကူမျိုးစုံရဲရဲဝုံဝုံတကူမျိုးစုံပြတယ်။အဲ့လိုတကူမျိုးစုံပြတာကိုကိုယ်တိုင်ကြည့်လိုက်ရတဲ့နဂါကိညာနဂါမလေးဟာ အတ္တသာသိဣမံအိတံသူမနံဣတရာယပိကထံအဟောတိသာဝိရဣတိယသူဝိတာရတာကောင်းသောစိတ်သက်ရှိတဲ့ဘေကုဏီမှာပြရတဲ့ဒီတကူကိုသူမြင်လိုက်ရတဲ့အခါမှာဒီလိုတကူရမှာကြွန့်ကျင်တာဘာကြောင့်လဲ သူဟာဘယ်เจ้าကြောင့်ဘယ်ကုသိုလ်ကြောင့်ကုလိုတကူရကြွန့်ကျင်တာလဲလို့ဆိုတော့မြတ်စွာဘုရားဩရတမုခတောသာတာထိတမမမဟိတိကာမမနုတာသနိကရာအိဒိယသူဝိတာရတာသူဟာငါရဲ့ရင်ထဲကဖြစ်ပေါ်လာတဲ့တရား နှုတ်တော်ကထွက်ပေါ်ပြီးတော့ဟောတဲ့တရားကြောင့်မွေးဖွားလာတဲ့သမီးဖြစ်တယ်ပေါ့ဒါတင်စားပြီးသုံးလိုက်တာပေါ့တရားတော်ဟာမြတ်စွာဘုရားရင်ထဲမှာဖြစ်လာတယ်နှုတ်ကနေထုတ်ဖော်ပြီးတော့ဟောတဲ့တရားကိုမုခတောသာတာနှုတ်ကဖြစ်လာတဲ့တရားအဲ့ဒီတရားကိုကြားနာရပြီမြတ်စွာဘုရားရဲ့အဆုံးအမတိုင်လိုက်နာကျင့်သုံးလို့အခုလိုတကူအဋ္ဌိပတ်တွေရတယ်တကူပြတဲ့အရာမှာ လိမ္မာကျွမ်းကျင်တာတဲ့အဲ့ဒါလို့ယသောဗျာရဲ့နီလန်စနစ်အတိုင်ကြကြကြွကြွအားထုတ်လို့တကူကြတကူရတယ်ဆိုတာကိုသိရတဲ့အခါမှာနာဂကိညာနဂါမငယ်လေးရဖုဒ္ဒသဝဆနံသုတ္တဝါဧဝံပဋိသဟံတရာ အဟံပိတာရိတာဟောမိအိဋ္ဌိယသူဝိတာရတာအကြရဲအဲ့ဒီဘေကုဏီမာလေးကိုအကြတယ်တကူမျိုးမျိုးပြလာလို့သူလည်းပဲဒီဘေကုဏီမာလေးလို့ဖြစ်ချင်တယ်အဟံပိတာရိတာဟောမိအိဋ္ဌိယသူဝိတာရတာအခုလို့တကူရမှာဒိမ္မာကျွမ်းကျင်တဲ့ဘေကုဏီမဖြစ်ပြစေပါလို့ စိတ်ထဲမှာအဲ့ဒါလို့ဆန္ဒဖြစ်လာတယ်ပမောဒိတဟံသူဝနာပဋ္ဌေဥတ္တမမာနတာ
အနာဂတမိအတ္တနိဣရိတာဟောမိနာယကာအိုရှင်တော်မြတ်ဖရာအလုံးကိုသူဝါမြောက်ဝါသဖြစ်ပြီးတော့မြင့်မြတ်တဲ့စိတ်ထားနဲ့နောက်အနာဂတ်မြတ်စွာဘုရားရဲ့သာသနာတော်မှာအခုလိုတကိုးပြနိုင်တဲ့ဘိက္ခုနီမျိုးဖြစ်ပြစေပါလို့ဆုတောင်းခဲ့တာသူနော်ဒါကြောင့်မို့သူကတကိုးရံမှာထူးချွန်ခဲ့တာမနိပယံမိပလင်ကေမနပံမိပပတရိအနပဏိနတပိတဝသတ္တံကလောကနာယကံဒါကုသုကုသုလုပ်တဲ့အကြောင်းကိုပြောပြပရမညာနဲ့ပြုလုပ်ထားတဲ့ပလင်အယောင်ဝါရီတောက်ပနေတဲ့မန္တအတွင်းမှာတဲ့တန်ဃာရီနဲ့တကွာလောရသော်ဘုရားသခင်ကိုရမညာကိုဆွမ်းကွမ်းလှူဒန်းပေးကမ်းခဲ့တယ်နာဂဏံဘဝရံပုပ္ဖံအရုဏဏံမဥပ္ပလံဝဏမေဣရိတံဟောတုပူဇေသိံလောကနာယကအဲ့ဒီလိုဘုရားကိုဆုံးကပ်ပြီးတဲ့အခါမှာသူထူးထူးခြားခြားမလုပ်တော့ဆိုအဲ့ဒီငကားပြေမှာပွင့်တဲ့ပန်းတွေထဲမှာကြာညိုပန်းလေးကအလွန်လှတယ်အဲ့ဒီငကားပြေမှာပွင့်တဲ့အရုဏဆိုတဲ့ကြာညိုပန်းလေးကိုရသဗျာကိုဆက်ကပ်ပြီးတော့ဝဏ္ဏမေဣရိတံဟောတုပူဇေသိံလောကနာယကဒီကြာညိုပန်းလေးရဲ့အဆင်းရောင်တိုင်းသူဖြစ်ပြရစေပါလို့ဆိုပြီးသူကဆုတောင်းတာအဲ့တော့ဆုတောင်းရင်ကတော့ရတယ်အသားမဲ့တဲ့လူတွေများအသားမဲ့အောင်များဆုတောင်းခဲ့သလားတော့မသိဘူးဥပလဝဏ္ဏကတော့ဒီကြာညိုပန်းအဆင်းဖြစ်တာသူဆုတောင်းခဲ့တာနော်အဲ့တော့ကိုဆုတောင်းရင်ရတယ်ဆိုတဲ့အတိတ်ပဲဒီကြံညိုပန်းလေးလှူပြီးဒီကြံညိုပန်းလေးလှူဖြစ်ပြရစေအဲ့တော့ဒီတန်တရားမှာလူတွေဟာအကြိုက်ကအမျိုးမျိုးကိုအကြိုက်မျိုးမျိုးဒီဥပ္ပလဝဏအလောင်းပဲဥမာရန္တီဖြစ်တာလဲသူပဲသူပဲထူးထူးဆန်းဆန်းနေဆူတောင်းနေနော်သူကတော်တော်စိတ်ကူးကထူးထူးဆန်းဆန်းနေအဲ့ဒီမှာဝဏ္ဏမေဣရိတံဟောတုသူ့ဘဝမှာအခုလိုအရုဏကြာပန်းလေးကြာညိုပန်းလေးလူသူ့အသားရည်ဟာအဲ့ဒီလိုဖြစ်ပါစေသူဆိုမြတ်စွာဘုရားကိုကြာပန်းလေးလှူပြီးတော့ကြာပန်းအစဉ်ကြာညိုပန်းကတော့မလှပါဘူးနော်ကြာညိုပန်းကမလှပါဘူးညိုမဲမဲနဲ့အာဖရိကတွေများဒီလိုအသားမဲအောင်များဆူတောင်းခဲ့တာတော့မသိဘူးအဲ့ကြောလေအာဖရိကတွေတော့မပြောတတ်ဘူးဥရောပကအဖြူမတွေကတော့မဲကျင်လို့မဲအောင်လုပ်နေကြတယ်မဲအောင်လုပ်မရတဲ့အခါဘာဖြစ်တော့ဆိုအမဲအောင်စားကိုဝတ်ပြီးတော့အသားမဲအောင်လုပ်တာနော်ဟိုအမဲသမားလည်းဖြူကျင်တော့မာကေချက်ဘယ်သူလဲအဲ့ဒီလူနာမည်မာကက်ဂျက်ဆင်လားသူကတော့အဲ့ဒါဖြူကျင်တာနဲ့လောက်တာလေအဲ့လူဆိုတာကိုယ်ဆန္ဒကိုဖြည့်ဆည်းကြတာပဲဒါလူရဲ့သဘောဝါပဲမဲတဲ့လူကလည်းဖြူကျင်တယ်ဖြူတဲ့လူကလည်းမဲကျင်တယ်မဲကျင်တဲ့လူကဒီတိုင်းမဲမရတဲ့အခါကျတော့စားအနေအောင်စားကိုဝှက်ထားတဲ့အခါကျတော့အသားမဲသွားတာပေါ့အဲ့လိုလုပ်တာတွေ့ဘူးမကဲဂျက်ဆင်တို့လို့ဟာပြောမိုက်ကဲဂျက်ဆင်တို့လို့ဟာမျိုးတရားသူကတော့ဖြူကျင်တယ်အဲ့တော့ဒီနာဂကညာမျိုးသမီးရကြာညိုပန်းလေးကိုလှူပြီးတော့သူဟာလည်းပဲဒီအဆင်းရောင်မျိုးသူရပါရစေလို့သူဆုတောင်းတယ်အဲ့လိုဆုတောင်းကြောင်းတေနကမေနသုကတေနစေရနာပဏိတိဟိစာသဟိတဝမနုတံဒေဟံတာဝရိန္ဒမခိစ္ဆာအတုဆအကြောင်းလေးကိုပြန်ပြောပြနေတာပါအဲ့ဒီတော့လှုပ်ခဲ့တဲ့ကုသိုလ်ကောင်းမှုတွေစေရနာတွေဆူတောင်းနေကြောင်းတဲ့လူဘွားကကွယ်လွန်အိဆာရောက်သွားတဲ့အခါမှာတာဝရိန္ဒနတ်ပြည်ရောက်သွားပါတယ်တဲ့တခါတာဝရိန္ဒနတ်ပြည်ကနေပြီးတော့ဆုတည်တဲ့အခါမှာလူပြည်ရောက်လာပြန်တယ်ပေါ့အဲ့ဒါကိုသူဆက်ပြောတာတတော်สุตตังมนุสิឧបปันนังเตยันปุโนอุปเลหิปฏิสันนังปัญญปาฏะมตะทะหัน
တာဝရိန္ဒာနတ်ပြည်ကတည်သွားပြီးတော့လူပြန်ဖြစ်လာတယ်အဲလူပြန်ဖြစ်တဲ့အခါမှာတဲ့ဒီပစ္စေကဗုဒ္ဓအရှင်မြတ်ကိုဆွမ်းလောင်းတယ်ဆွမ်းလှူတယ်ဆွမ်းလှူတဲ့အခါမှာတော်ရဲမှာဆိုတော့အဲ့ဒီကြာညိုပန်းလေးအုပ်ပြီးတော့လှူတယ်သူကကြာပန်းတော်ကြိုက်တယ်နဲ့တူတယ်အဲ့ဒီကြာညိုပန်းလေးအုပ်ပြီးတော့လှူခဲ့တယ်အဲ့လိုလူဟာစိတ်ဝင်စားလို့ရှိရင်ဘဝတန်တရားမှာလည်းပဲစိတ်ဝင်စားမှုတွေကရှိတတ်တယ်အဲ့တော့ခုတည်းကနေပြီးတော့အကောင်းဆုံးဖြစ်အောင်စိတ်ဝင်စားထားရင်ကောင်းတယ်မကောင်းတာကြိုက်တဲ့လူကလည်းအကောင်းပြောင်းပြီးတော့ကြိုက်ပေါ့ဒါမှအဲ့လိုမဟုတ်လို့ရှိရင်မကောင်းတာစိတ်ဝင်စားရင်မကောင်းတာကြီးရတတ်တယ်ပေါ့နော်ဟိုဘုန်းကြီးတော်လိုမကောင်းတာရတယ်ဆိုပါပြောလိုက်တော့ဘုန်းကြီးကလက်ပံကောင်းဘုန်းကြီးလက်ပံကောင်းချီဟင်းလေးနဲ့ဆွန့်ကတ်တဲ့အခါကျဒီနေ့လက်ပံကောင်းချီဟင်းကြောင့်ဆွန့်ဖုံးပြီလို့ကောင်းလိုက်တာလို့ပြောတော့အဲ့ဒီဒီကမရဲ့နေတိုင်းလက်ပံကောင်းလေးကြီးပဲချက်ကတ်အဲ့ဒီဇလန်းလည်းရှိသေးတယ်နော်အဲ့ဒီရွာမီးလောင်သွားတဲ့အခါကျဘုန်းကြီးကငါတော့ဝုတ်ကျပြီဒီအိမ်မီးတဲ့ပါသွားတော့လက်ပံကောင်းနေလဲပါသွားမယ်ဆိုနောက်ရကျတော့ဆုံးမွဲကြည့်လိုက်တော့လက်ပံကောင်းဟင်းကရောက်လာအရှင်ဘုရားကြိုက်တယ်ဆိုလို့ဘာဖြစ်စီမှမရကျင်နေပါစီလက်ပံကောင်းထုတ်တော့ဆွဲလာခဲ့တယ်ဆိုတော့လက်ပံကောင်းဝုတ်မကျဘူးဆိုတာကြားဘူးတယ်နော်ဘဝမှာအဲ့လိုမျိုးတွေဖြစ်တတ်တယ်အဲ့ကြိုက်တယ်ဆိုရင်လည်းကောင်းတာရွေးကြိုက်ထားတာကောင်းတယ်အဲ့တော့ပလဝဏထေရီမကသူ့ရဲ့ဘဝဆက်ကြောင်းတွေကိုအခုလိုနောက်ဆုံးအချိန်မှာပါရမီဘဝတွေကိုတင်ပြလျှောက်ထားတာဖြစ်တယ်။သူ့ဇလန်းကလည်းတော်တော်ရှည်တယ်ဆိုတော့၃ရက်လောက်တော့ဟောရမယ်နဲ့တူတယ်။ဥပလဝဏထေရီမရဲ့ဇလန်းကဒီကနေ့တော့ဒီနားပဲတခန်းရပ်ပြီးတော့နောက်ရက်ကျမှဆက်ပြီးတော့ဟောမှာပါတရားချက်ခင်သူတော်ရှင်ပရိသတ်ပေါင်းတို့ဘဝတန်တရားကြုံကြိုက်တဲ့အခါမှာကုသိုလ်ပြုတဲ့အလဲလဲရှိတယ်အကုသိုလ်လုပ်တဲ့အလဲလဲရှိတယ်လူတွေဟာတန်တရားမှာစုံကြီးဆန်ကြီးအခါအားလျော်စွာကောင်းတာလဲလို့ဆိုးတာလဲလို့အဲ့လိုဖြစ်တတ်တော့အကောင်းတွေကြီးပြုလုပ်တဲ့ပုဂ္ဂိုလ်ဟာအကောင်းတဲ့ဘဝတွေမှာဆက်တိုက်ဖြစ်ကြတယ်မကောင်းတာလုပ်မိလို့ရှိရင်တန်တရားထဲမှာမကောင်းတဲ့ဘဝရောက်သွားသေးတယ်အဲ့ဒါကြောင့်မို့အထူးသတိပြုရမှာတော့ကိုတိရတဲ့ဘဝမှာကောင်းတဲ့အရာကိုသာလဲကြိုးစားပြီးတော့စိတ်ဝင်စားပြီးကောင်းတဲ့ကုသိုလ်ကောင်းမှုတွေကိုကြိုးစားအထောက်ကြာမှာဖြစ်တယ်လို့ကိုစီကိုစီတတိထားပြီးကြိုးစားအထောက်နိုင်ကြပါစေ။အာရုဒ္ဓရှည်စေချရအောင်အရှင်ဖေယားအရှင်ဖေယားဖေယားတပည့်တော်တို့သည်ဖေယားတပည့်တော်တို့သည်ဓမ္မအတိညာဓမ္မအတိညာရှားရှိမသာလင်ရှားရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရှားရှိစေရန်ရှားရှိစေရန်ရှိသန်းကြလျက်ရှိသန်းကြလျက်ဓမ္မတပင်ဓမ္မတပင်စင်ခြင်းပါပြုလို့ကြွေပြုလို့ကြွေအမတဒါနာအမတဒါနာဓမ္မဒါနာဓမ္မဒါနာတရားအလှူတော်ကိုတရားအလှူတော်ကိုပေးလူကြပါကုန်၏ပေးလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတိလေးမြတ်စွာယုတိလေးမြတ်စွာမမတ်သာသာမမတ်သာသာအာယုန်ထားလျက်အာယုန်ထားလျက်နာကြကြပါကုန်၏နာကြကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုတတဝဝုထုတတဝဝုထုအစုစုတို့ဖြင့်အစုစုတို့ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပြုလို့ကြားရသောအာထုပြုလို့ကြားရသောဤကောင်းမှုဤကောင်းမှုဤကုသိုလ်စုစုသည်ဤကုသိုလ်စုစုနိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသတည်းဖြစ်ပါစေသတည်းဤကောင်းမှု၏ဤကောင်းမှု၏အဖို့ဘာဂကိုအဖို့ဘာဂကို
အမိအဖအဖို့အဖွာဆရာသမားမဆရွေဆရာသမားမဆရွေကဘာသူကဘာသာကဘာသာဒုနတ်မြမဒုနတ်မြမတတဝအများတို့အားတတဝအများတို့အားအမြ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 ဝေငှပါကုန်၏ဝေငှပါကုန်၏ကုသိုလ်များကုသိုလ်များကိုစိတ်နှစ်ဖြာကိုစိတ်နှစ်ဖြာချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်း